No, go to pathway pathway ma go to touch here. Can't go be Okay, go long, Valoma, go 3 long, paper 3 do long, no? Paper 3 long, go goody Lola, very pass paper, Valora, paper 2 Lola, maybe we don't know. So, if they go Paloma, paper 3 long, go paper 3 region 2 long, and I'll go to Paloma or Dizify. After 3 do the Zify, you know, by letter or go to QB 3 do PDF find away in the go Lome, Obina. In the go Paloma, copy good, copy good, pass the basket, the wheel. Pass paper stay to be a bashim, find it for a Tokushi level, minute Tasoma, whatever. 8 years twilight. 8 years Dobinushin go Balome, the 4 other Guzame, Nameo, Nadam Sachau, MJ, 3 to be like Obina. Paper 3, region 2 and Jamlo, 3 to be like Obina, Pirojin, El Furade or Balome. So I could be good at final hotel. Obina, Pirojin, 3 to 5 or Balome, Zipime. Obina Zipi, not fun Kujala, 4 Kujala. For our point, she find a go copy gume, copy gume and balome, team out or your base manome. Hobina, Tago low for a hurry. Hobina, a day shalom. We got it. Pilotion group alone with go question about point, madam. No question about go for me. I'm a question about point. I'm question about point pilotion group alone, go task alone. How we know? Task were evident to go along with. Nama to be the sensory evidence to the found for a go along with sensory evidence to ideas to the found for me. Pilotion go to the time, had a full time. Hobina 1 2 3 4 1 2 3 4the way go at it. Okay, Pilotion Dima Yeji and I'll go Balogame, default save Lobiame, save at the way, Hobina, save at the Rakama, go Balome, find a Melibiame, Pilotion go Balome, war document in a same Biame, Hobina, war document in a same Biame. A good penny of RDF penny, RDF go Balobiame, war document in a save at the Biame. The RDF go Babiam, go to war document Biame. Hobina, same like being okay. That's one group, task to GG spreadsheet. Obina go Balota, go spreadsheet over. Obina spreadsheet. So you are going to prepare a spreadsheet for the Goa Elephant Sanctuary to manage employees' wages. Use the most efficient formula. Display all currency values in Indian rupees to 2 decimal places. For example, a 12 rupee or blah blah blah. So basically, the Goa Elephant Sanctuary is where the appointed go to Balobia, because spreadsheet of CN to Abiame, not through a Balome, through the employee wages you go to Abiame. I go to Badoam, efficient formula. Don't enough of formula. The Sedicum formula go you may, not Sedicum formula take me. Hello, formula go Balogam, I got palm yam, or efficient Biame. Obina, because you got currency payment harry, a go to Balobia, Ruby in a Biame, dollar in a Biau, jet in a Biau, Ruby in a Biame. Now we don't go currency to Balome, 2 decimal place Habiamina, for example, about the rupee symbol in it, Tabo INR 12.00 go out Habiame. Okay, so the Madura did 1 rupee ma blow bale, 100 paisa bale. Obina, go at $1 100 cents Pablobe. Obina, 1 rupee ma blow bale, 100 paisa bale. Obina, this is what I Okay. Step 1 GGR, using a suitable software package. Load the file 1632 sheet.csv.
အကိုတို့ကဘာလုပ်ကြမလဲ 63 sheet.csv ဆိုတဲ့ file ကိုကိုတို့ suitable software package လေးကိုသုံးပြီးတော့ဖွင့်ပေးရမယ်ဒါဆို CSV file ဖြစ်တဲ့အတွက်ကြောင့်ကိုတို့ဘာနဲ့ဖွင့်မလဲ Excel နဲ့ဖွင့်မယ်ဟုတ်ပြီနော်မင်းတို့ Excel ကိုညဖွင့်ပြီးလို့ရှိရင် Excel ကနေတစ်ဆင့်ဒီ file ကိုတော့ဖွင့်ဒါမှမဟုတ်ဒီ file ကပဲတစ်ဆင့်တိုင်းဖွင့်ရရတယ်ဟုတ်ပြီနော်ချက်တဲ့ပုံစံသုံးပေါ့အဲ့တော့သူပြောတာ 63 sheet.csv ကိုကိုဘာလုပ်လိုက်မလဲကိုက Excel နဲ့ဖွင့်လိုက်မယ်โอเคမင်းတို့တကယ်လို့ဒီမှာမင်းတို့ file ပါရေးလို့မရဘူးဆိုလို့ရှိရင် AE ပဲ editing ဘာလို့လုပ်ပြရမျိုးရှိတယ်ဟုတ်ပြီနော်တစ်ခါကြာလို့ရှိရင်အဲ့ AE ပဲ editing ဘာလုပ်ပြရမယ်ဆို AE ပဲ editing တစ်ခါရေးလုပ်ပြလိုက် Okay file ကိုဖွင့်ပွားရဆိုတော့ဒီမှာကြည့်လိုက် save this file as a spreadsheet with the file name 732 and your standard number and case number for example 732 blah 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 so basically ဘာလုပ်ခိုင်းလဲအခု CSV file ဖြစ်နေ right CSV file ကိုဘာလုပ်ပြန်မလဲ spreadsheet အနေနဲ့ save လုပ်ပြရမှာဟုတ်ပြီပြီးလို့ရှိရင် file ကို rename ပြန်လုပ်ပြရမယ်ဒီ step ကအရင်ရေးကြည့်ရဟုတ်ပြီနော်အခု formula တွေဘာလဲ CSV နဲ့ဆိုထည့်လို့ရလားထည့်လို့မရဘူးအခု chapter 11မှာသင်ဘူးလေဟုတ်တယ်မလား CSV ကဘာလဲ plain text file ဟုတ်တယ်နော်အဲ့တော့ကိုကဘာလုပ်ပြရမလဲ text file အနေနဲ့ကိုကစင်းတွက်လို့ရတယ်တွက်လို့မရဘူးအဲ့တော့ကိုကဘာလုပ်ပြရမလဲ spreadsheet အနေနဲ့ save ပြရမယ်နာမည်ကြောက်ကိုဘယ်လိုပေးမလဲဒီမှာအကိုတို့ရဲ့63ဆိုပြီးပေးမယ်ပြီးလို့ရှိရင်အဲ့ဒါကောဘာလဲအကိုတို့ standard number ရဲ့ပြီးရင် credit number ရဲ့ဟုတ်ပြီနော်ဆိုတော့ကိုဘာလုပ်မလဲဆိုတော့ကြည့်မယ်နော်ဘာလုပ်လဲမယ်ဒီ file ကို save လုပ်လိုက်မယ် file number ကို1632နော် standard number ကွာ standard number BU001 ဟုတ်ပြီတော့1 2 3 4လို့ပေးရရတယ်ကြက်တာပေးလိုက်ရတယ်ပြီးရင်1 2 3 4ဟုတ်ပြီနော်ဒါကိုလို့ save တဲ့ပုံစံပေါ့ပြီးလို့ရှိရင်ကိုဘာလုပ်ပေးရမလဲဒီမှာ file format က comma separated value ဖြစ်နေတယ်အဲ့တော့ကိုလို့ဘာပြောင်းပေးရမလဲအပေါ်ဆုံးက Excel workbook ဆိုတာပြောင်းအောင်မယ်ဟုတ်ပြီနော် Excel ဆိုရဲ Excel workbook ဆိုတာလေးကိုပြောင်းအောင်မယ်ပြီးလို့ရှိရင်ကိုတို့ဘာလုပ်မလဲစစ်မှတ်လိုက်မယ်โอเคဒါဆိုကိုတို့စရအောင်place an automated file name which include the file part on the left in the folder ဟုတ်ပြီနော် folder မှာကိုတို့ဘာလုပ်ပြရမလဲ file name ရဲ့ file part ထည့်ပေးရမယ် okay မင်းတို့ file name ရဲ့ file part ဘယ်လိုထည့်ရလဲမင်းတို့သိကြရနော် document info ပြင်ထည့်တာဟုတ်တယ်မလားသိကြရဒါပေမဲ့ Excel ထဲမှာကိုတို့ဘယ်လိုထည့်မလဲပေါ့နော်အဲ့ဒါကြောင့်ကိုဘာလုပ်မလဲဆိုတော့မင်းတို့ကြည့်လိုက်မယ်ဒီကောင်ကဘာကြီးလဲဒါ Excel ကြီးပဲဟုတ်ပြီနော် insert ကိုတော့ဒီမှာ header folder ထည့်လို့ရတယ်ဟုတ်ပြီနော် header folder ကိုနှိပ်လိုက်ပြီးတော့ဘာပြောတာလဲ folder မှာလို့ပြောတာလဲ header folder နဲ့ဘာပြောရလဲဆိုတော့ဒီလိုပုံစံမျိုးလေးဖြစ်သွားလိမ့်မယ်ဟုတ်ပြီနော်ဒီလိုပုံစံမျိုးဖြစ်သွားလိမ့်မယ်နော်ပြီးလို့ရှိရင်ဒီမှာတော့ဘယ်မှာဘယ်ချက်မှထည့်ခိုင်းတာတင်တယ်တဲ့နေရာမှာထည့်လို့ရတယ်နော်ဒီမှာကျတော့ကိုတော့ဘာရှိလဲဒီမှာ left ရှိတယ် center ရှိတယ် right ရှိတယ်ဟုတ်ပြီနော် left မှာထည့်ခိုင်းတာထင်တယ်အဲ့တော့ကို left မှာထည့်လိုက်မယ်နောက်ဒီမှာ file name ရဲ့ file file ဆိုတော့ကိုဒီမှာဗီဒီယိုစီမှာဒီလိုဖြစ်မှတင်တယ်အကိုနဲ့တူလားမသိဘူးနော်ကိုလည်းတူကြလို့ရှိရင်မလုပ်မယ်မလဲ file name နဲ့ file file ထည့်ပေးရအောင်ပဲဟုတ်ပြီနော် file name ပြင်ပါလေ file file ထည့်ပေးလိုက်အောင်ပဲဟုတ်ပြီနော်ဒါဆိုဘာဖြစ်သွားပြီတော့ file name နဲ့ file file ပါပြီးသွားပြီဒါပေမဲ့ကိုတို့ဘာသိရမလဲ file name ပါလို့ရှိရင်ကိုတို့က file name နဲ့ file file ဆိုလို့ရှိရင်ကိုတို့ဘာဖြစ်လဲ file file ထည့်ပေးအောင်ပဲဟုတ်တယ်မလား file name ထည့်ပေးဖို့လို့လားမလို့ဟုတ်ပြီနော်ဒါပေမဲ့မင်းတို့ဒီမှာကြည့်ရကို file name ဆိုတော့ဗာလေ file name ပါသွားတယ်ကွာပြီး file file ထည့်လိုက်ဘာဖြစ်သွားလဲ file name တစ်ခါထပ်ပါသွားပြီတွေ့ရမလားအဲ့တော့ကိုတို့ဘာဖြစ်လဲဆိုတော့ file name နဲ့ file file ဆိုရင်ကိုတို့ file file လေးထည့်ပေးလိုက်အောင်ပဲဟုတ်ပြီနော်ဒီမှာကို file file ထည့်ပေးလိုက်မယ်ပြီးသွားပြီဒီရကြလားမသိဘူးမရရလို့ရှိရင်ကိုပြောမယ်နော်โอเคဟုတ်ပြီဒီနေ့အဝဲဆိုကိုဘာလုပ်မလဲဆိုတော့ကိုတို့ဒီမှာ header folder လေးပြန်ထွက်ကြမယ် header folder လေးပြန်ထွက်မယ်ဆိုကိုတို့ကိုတို့ဘာလုပ်ကြမလဲဆိုဒီကောင်လေးကိုနှိပ်ပြရမယ်ဟုတ်ပြီနော်အကိုတို့ရောက်နေတာဘာဖြစ်လဲဆို page layout ဆိုတော့ရောက်နေတာဟုတ်ပြီနော်ကိုတို့ဘာသွားမလဲဆို normal ဆိုတော့ပြန်နှိပ်ပြရမယ်အခုကို normal နှိပ်နေရမရဘူးဘာလို့မရရဲဆိုတော့ဒီဟိုကာစာကိုဘာလုပ်တာလဲ folder ထဲမှာကိုချတာလို့ဟုတ်ပြီနော် escape key လေးကိုထောက်လိုက်ဒါနော် fine part ဒါမှမဟုတ်ဒီအလေဝဲထားလိုက်ပေါ့နော်တနေရာတော့ထောက်လိုက်ဟုတ်ပြီနော်ဒါဆိုရင်ဘာဖြစ်သွားမလဲဆိုတော့ကိုကာသာထောက်ထားတာပြတ်သွားလိမ့်မယ်ပြတ်သွားပြီဆိုလို့ရှိရင်ကိုဘာလို့ရလဲဆိုတော့ဒီမှာ normal လေးကိုပြန်ပြီးနှိပ်လိုက်လို့ရပြီဒါဆိုဒီအပြင်ကိုပြန်ဟုတ်သွားလိမ့်မယ် header folder ပြတ်သွားခြင်းလို့ရှိရင်ကိုတို့ကဒီ insert ကနေပြီး header folder ဆိုပြီးသွားလို့ရတယ်ဒါမှမဟုတ်ဘာလို့လို့ရလဲဆိုတော့ဒီကောင်လေးကိုနှိပ်လိုက်ရတယ်ဟုတ်ပြီနော်ကြည့်တာလုပ်လို့ရတယ်အဆင်ပြေကြလားမသိဘူးအဆင်မပြေတာရှိလားအကုန်သေးပြီနော်ဟုတ်ပြီ Okay မကြည့်ကြအောင် Yes ဟိုတော့နှိပ်လိုက်ကြရင်ဘယ်လိုပြောမလဲ file part တွေပါရအကုန်တော့လဲတော့ဆက်လို့မရတော့
အခုပြကြည့်လိုက်အခုပြကြည့်လိုက်ဟုတ်တယ်ညောဒီဇိုင်းကိုနှိပ်ပေးရမှာနော်ဒီဒီဇိုင်းကိုနှိပ်တာဒီဇိုင်းကိုနှိပ်တာပါဒီဇိုင်းပြီးပါပြည့်လဲဒီမှာ file ဖတ်ထည့်ပေးရမယ်ဟုတ်ပြီနော်အားလုံးပဲအဲ့လိုလုပ်ပေးရမယ်နော်ဒီ insert တွေကနေပြီးတော့သွားထည့်ပေးရတာမဟုတ်တော့ဘာဖြစ်သွားပြီလဲဒီဇိုင်းဆိုတာလေးကိုသွားနှိပ်ပေးရလိမ့်မယ်ဟုတ်ပြီနော်ဟောမမရလားမသိဘူးအလုံးကျွန်မမရရနော်โอเคโอเคဒါတော့ကိုကြည့်ကြအောင်okay insert two new rows between row 12 and 13 row 12 နဲ့13ကြာမှာကိုဘာလုပ်မလဲ row နှစ်ခုထည့်တယ်မယ်ဟုတ်ပြီဒါကိုသင်ဖို့ဟုတ်တယ်မလားမင်းတို့row 12နဲ့13ကြာမှာဆိုတော့ကို12နဲ့13ကြာမှာဆိုတော့ကြောင့်ကိုဘာလုပ်မလဲဆိုတော့အခု row တစ်ထည့်လို့ရှိရင်ဘယ်တော့မသိဘူးအဲ့အကို select တဲ့ row ကပုံမှာသွားပြီးထည့်လိုက်မယ်ဟုတ်ပြီနော်အဲ့တော့ row 12နဲ့13ကြာမှာထည့်ချင်တဲ့အတွက် row 13ကိုဘာလုပ်ပေးရမလဲ select ပေးရမယ်ဟုတ်ပြီဒီတောင်းလို့နေတာနဲ့ row တစ်ခုလုံး select သွားလိမ့်မယ်ပြီးလို့ရှိရင်ဘာလုပ်မလဲ right click insert ပြီးဘာလုပ်မလဲ right click insertဟုတ်ပြီနော်ဒါတော့ဘာလို့ပြလဲတွဲနဲ့အဲ့ row နှစ်ခုကြာမှာ row တစ်နှစ်ခုထည့်လိုက်တာပဲဟုတ်ပြီနော် okay ပြီးလို့ရှိရင်ဒီမှာကြည့်ကြည့်အောင် cell A14 မှာတဲ့ enter the title Goa Elephant Sanctuary Goa Elephant Sanctuary ဆိုတဲ့ text ကိုဘာလုပ်ပြရမလဲ cell A14 မှာထည့်ခိုင်းတာဟုတ်ပြီနော်အဲ့တော့ A14 ဆိုတာဘယ်လောက်ဖြစ်မလဲ A14 ဟုတ်ပြီနော်အဲ့တော့ Goa ELE PHAND ETCNC Sanctuary ဟုတ်ပြီနော်ဘာလို့ပြင်လဲ A1 မှာ Goa Elephant Sanctuary ဆိုရဲကိုက A1 မှာ Goa Elephant Sanctuary ဆိုပြီးတော့ကိုရထည့်ပြလိုက်မယ်ဟုတ်ပြီနော်โอเคဒီနေ့မရရလို့ရှိလားOkay ဒါဆိုကြည့်လိုက်နော်step 4ကြည့်ကြအောင် March says A14 to H14 A14 ကနေဘာဖြစ်လဲ H14 ရဲ့အထိ cell ကိုဘာလုပ်ခိုင်းတာလဲ March လုပ်ပေးပါတဲ့ဟုတ်ပြီနော်အဲ့တော့ကိုဘာလုပ်မလဲဆိုတော့ဒီ A14 ကနေ cell 14ရဲ့အထိကိုကိုတို့ဘာလုပ်လိုက်မလဲအခုတို့ဆက်လက်မှတ်လိုက်မယ် H14 အထိကိုကိုတို့ဆက်လက်မှတ်လိုက်မယ်ဆက်လက်မှတ်ပြီးလို့ရှိရင်ကိုဘာလုပ်မလဲဆို right click ထောက်မယ်right click မဟုတ်ဘူးထင်တယ်ကိုကြည့်ကြအောင် Okay ဆက်လက်မှတ်မယ်ပြီးလို့ရှိရင် let's see okay ဆက်လက်မှတ်မယ်ပြီးလို့ရှိရင်ကို home ကိုသွားမယ်နော်ဒီ home ဆိုတဲ့ ribbon လေးကိုနှိပ်မယ် ribbon ဆိုတဲ့အဲ့ home ဆိုတဲ့ ribbon နှိပ်ပြီးလို့ရှိရင်ကိုဒီနားမှာ merchant center ဆိုတာရှိတယ်ဟုတ်ပြီနော် merchant center ဆိုတာနှိပ်လိုက်ဘာဖြစ်သွားလဲဆိုတော့ဒီ cell တွေကတော့ကိုဘာဖြစ်သွားလဲ merge ဖြစ်သွားတယ်ပေါင်းသွားတယ်ဟုတ်ပြီနော်အဲ့ဒါလို့ပြောရလို့ရှိရင်ဒီမှာကြည့်လိုက်format this cell so that the text center align with a black 24-point serif font text ကဘာဖြစ်လဲ black ဖြစ်မယ် center align ဖြစ်မယ်24 point ဖြစ်မယ် serif ဆိုတဲ့ font ဖြစ်မယ်ဟုတ်ပြီနော်အဲ့တော့ဘာဖြစ်လဲ cell က black ဖြစ်ပြီးသားcenter align ဖြစ်ပြီးသားပြီးဘာလို့ကမလဲကို24ပြောင်းပေးရမယ်ဟုတ်ပြီနော် font 24ပြောင်းမယ်ပြီးလို့ရှိရင်ကိုဘာလို့ပေးရမလဲ serif font ပြောင်းပေးရမယ် calibrate serif font လား anyone calibrate serif font လားဟုတ် serif font ပါလဲမသိဘူးtime to roman ဟုတ်ပြီနော်အကိုက time ဆက်ပေးလိုက်မယ်ဟုတ်ပြီဒါဆိုဘာဖြစ်သွားပြီလဲဒါ serif ဖြစ်သွားပြီ data လို့ကြည့်မယ်နော်မရရင်ကိုပြောမယ် Okay အကုန်ရရရထင်တော့ဒါကိုဆက်သွားမယ်နော်ဒီလိုမရဘူးဆိုရင်အကိုစကားပြောပြီးရတယ်အကိုရှင်းပြပြီးရတယ်အကိုပြောပြီနော်မရဘူးဆိုရင်အတိုင်းပြောလို့ရတယ် Okay
so make the contents of cells in row 1 to 15 and 16 point ဒါလေအဲ့တော့ row 1 ရယ်2ရယ်15ရယ်16မှာရှိတဲ့ contents တွေအကုန်လုံးကိုဘာလုပ်မလဲ point အတိုင်းလုပ်ပေးမယ်ဟုတ်ပြီနော်1 2 15 16အဲ့တော့ကိုဘာလုပ်မလဲ row 1 row 2 row 15 row 16တခုလုံးကိုဘာလုပ်မလဲဆက်လက်မှတ်လိုက်မယ်ပြီးရင်ကိုဘာလုပ်မလဲ bow and eta လေးလုပ်ပေးမယ်ဟုတ်ပြီနော်ဒေတာတော့ကိုတော့ဒီစာရုပ်ပဲဆက်လက်မှတ်တာမဟုတ်ဘူးနော် row တွေအကုန်လုံးဆက်လက်မှတ်သွားတာဟုတ်ပြီနော်အဲ့ဒီမှာကြည့်လိုက်ကွာဒီညာဘက်ချမ်းမှာကိုစာဆက်ရေးနေတာဘာဖြစ်သွားမလဲတခါလဲ format ကြာသွားပြီဟုတ်လားဟုတ်ပြီနော်ဘာလို့တော့ကို row တစ်ခုလုံးဆက်လက်မှတ်သွားမလို့โอเคအစီအမကြလားကိုဆက်သွားလို့ရမလားโอเคကဲ is say d70 added function ဟုတ်ပြီနော်အခုတို့ဟိုဒီ basic တွေလောက်တာပြီးသွားအခုဘာလုပ်မလဲအခု function စပြီးထည့်ရတော့မယ်ဟုတ်ပြီနော် is say d70 added function d70 ဆိုတော့ဒီမှာပေါ့ဘယ်နားမှာလဲဒီနားလေးပါဟုတ်ပြီနော်ဘာပြောတာလဲadded function ကို look at from the external file 732 jobs.csv the job description of the employee external file ကနေတော့ကိုဘာလုပ်မလဲကို look at သွားလုပ်ရလိမ့်မယ်ဟုတ်ပြီနော် okay ဒါတော့ကိုရင်ဘာလုပ်ပြရမလဲအဲ့ 732 job.csv ဆိုတဲ့ file ကိုအရင်တော့ဖွင့်ပေးရမယ်ဟုတ်ပြီနော်အဲ့ဒီမှာကြည့်ရအောင် 32 job.csv ကိုကို agent နဲ့တော့ဖွင့်လိုက်မယ်ဟုတ်ပြီနော်ဒါဆိုကိုတို့ဘာလုပ်ပြရမလဲကို job description ကိုသွားပြီး look at လုပ်ပြရမယ်ဟုတ်ပြီနော်ဒါကိုတို့သိရဒါဆိုကိုတို့မှာကြည့် job description ကိုသွားပြီး look at လုပ်ပြရမယ် okay ဒါဆို look at လုပ်မယ်ဆိုတော့ကို look at value ကဘာဖြစ်မတင်လဲlook at value ကိုကြောင်းပြောခဲ့ကိုတို့အရင်ဆုံး look at ကိုပြောမယ်အခု v look at တော့မလား h look at တော့မလားဘာ look at တော့မလဲv look at ဟုတ်ပြီနော်အဲ့တော့ကိုဘာလုပ်မလဲဒီမှာနော် formula တွေကြည့်မယ်နော် equal sign v look at value ကကိုဘာကိုဆက်လက်မှတ်ကမတင်နဲ့ look at value ကဘာကိုဆက်လက်မှတ်ကမအခုတော့ job description ကိုရှာချင်တာဒါဆိုကိုတော့ဘယ် value ကိုဆက်လက်မှတ်ကမယ် anyone ဒီကောင်ဟုတ်လားဒါမှန်လားဒါကိုဆက်လက်မှတ်နိုင်ရင်မဟုတ်အဲ့အောက်ကဟာအောက်ကဟာဆက်လက်မှတ်ကမယ်ဟုတ်ပြီနော်အကောင်ပြပြချာသိမယ်နော်ဘာလို့ကမလဲဒီကောင်လေးဆက်လက်မှတ်မယ်နော်တချို့လူတွေစဉ်းစားရရှိရကွာသူ job code ကိုဆက်လက်မှတ်မှန်သိတယ်အဲ့သူကဘာလို့လဲဆိုတော့ဒီ job code ကိုသွားဆက်လက်မှတ်လိုက်တယ်အဲ့ဒါဆိုမှားမယ်နော်အဲ့လိုပို့ရှိရနော်အဲ့လိုမရှိရကိစ္စတော့မကြည့်ရဟိုကပြပြချာ logic ကိုနားမလဲလို့ပေါ့ Excel လို့ပုံနားမလဲလို့ပေါ့ဟုတ်တယ်မလားအဲ့လိုမျိုးဖြစ်သွားမှာမျိုးရှိရအဲ့တော့ဒိတ်ထားမယ်နော်ကျွန်တော်ဆိုတော့ကိုဘာလုပ်မလဲဒီ C17 ကိုဘာလုပ်မလဲဆက်လက်မှတ်ပေးရမယ်ဒါကိုဘာလို့ဆက်လက်မှတ်ကဆက်လက်မှတ်တာလဲဆိုတော့နားမလဲသူရှိလားအခုရှင်းပြပေးဖို့လို့လားအခု9စက္ကန့်စောင့်မင်းတို့ဟိုမေးကြည့်မေးလို့ရတယ်5 4 3 2 1ဘယ်တော့မှမရှိဘူးနော်ရအခုရှင်းပြပေးမယ်ဆိုဘာလို့လဲဆိုတော့ဒီမှာကြည့်လိုက်အခုတော့ဘာလုပ်နေလဲ job description ကိုသွားယူခြင်းဟုတ်တယ်မလားဒီ job description ကိုသွားယူဖို့တော့ကိုတော့ဘာနဲ့သွားပြီးစစ်ကြည့်လို့ရတယ်ဒီ job code ကိုပဲသွားစစ်ကြည့်လို့ရတယ်ဟုတ်ပြီနော်အဲ့ဒါကြောင့်ကိုတော့ဘာယူရလဲ job code ကိုယူရဒီ pay grade ကိုသွားပြီးယူလို့ရလားမရဟုတ်တယ်မလားဒီ pay grade ကဒီမှာမှမရှိတာဟုတ်ပြီနော်အဲ့တော့ဒီ table နှစ်ခုမှရှိတယ်ဘာလို့ပြရလဲကိုတို့ဒီ value ကိုပဲကိုတော့သွားပြီး look at သွားလုပ်ပြရမှာဟုတ်ပြီနော် okay ဒါဆို look at value ရသွားပြီပြီးရင်ကိုဘာလုပ်မလဲ comma ခိုင်ပေးရမယ်နောက်တစ်ခုက table array table တစ်ခုလုံး select မှတ်ပြီမယ်အဲ့တော့ဒီ table မှာနော်ဒီ table ကိုသွားပြီးတော့ဘာလုပ်လိုက်မလဲဒီမှာ select မှတ်လိုက်မယ်ဟုတ်ပြီနော်ဒီသဘောပေါက်ကြလားမသိဘူးโอเคဒီ table ကိုဟိုဒေါ်ဆိုင်းထည့်ပေးဖို့လိုသေးလား absolute လုပ်ပေးဖို့လိုလားအခု select မှတ်ထားတာမလို့နော်အပြင်က file ကိုသွားပြီးယူတယ်ဆိုလို့ရှိရင်ဘာဖြစ်လဲ absolute လုပ်ပြီးသား internet ဆိုလို့ရှိရင်တော့ကို absolute လုပ်ပေးရတယ်အပြင်က file ဆိုလို့ရှိရင်တော့လုပ်ပေးရမှာမလို့ဟုတ်ပြီနော် okay comma ခံတယ်နောက်တစ်ခုကဘာလဲဆိုတော့ colon index မှာ colon index မှာကိုဟိုဘာထည့်ပေးရမလဲတူးထည့်ပေးရမယ်နော်ဘာလို့ဆိုတော့ဒီမှာဒီ table မှာကို column နှစ်ခုရှိတယ် column နှစ်ခုတည်းကကိုဘယ် column က value လို့ယူချင်တာလဲ second column က value လို့ယူချင်တာဟုတ်တယ်မလားအဲ့တော့ကိုက column မှာ column index မှာကိုတူးထည့်ပေးရမယ်ပြီးလို့ရှိရင်ကိုကဘာလုပ်ချင်လဲ false ဆိုတာလေးကိုလိုချင်တယ်ဟုတ်တယ်မလား exact ဖြစ်တဲ့ဟာကိုလိုချင်တယ်ဖြစ်တဲ့ကြောင့်ပြီးရင်ကိုဘာလုပ်မလဲဂွင်းလေးပြန်ပိတ်မယ်ပြီးလို့ရှိရင် enter ခေါက်လိုက်ကြာသွားပြီဟုတ်ပြီနော်ဟုတ်ပြီဒါလေးကိုတစ်ချက်လုပ်ကြည့်ကြမယ် formula ဒီမှာရှိရနော်မင်းတို့မသိလို့ရှိရင်
formula ကိုပေါ့ရေးကြည့်မသိလို့ရှိရင်ဒီကောင်လေးကိုပြန်ကြည့်နော်မရဘူးလို့ရှိရင်လည်းကိုပြောမယ်အကိုအချိန်10မိနစ်ပေးမယ်နော်โอเคအကိုဆက်သွားလို့ရပြီထင်တယ်နော်မရဘူးဆိုအကိုပြောနော်မိသားရှိတယ်ကိုပြောနော်မိသားရှိလားโอเค is E17 မှာတဲ့ E17 ဆိုတော့ဒီနားလေးဖြစ်နေပြီထင်တယ်နော် E17 ဘာဖြစ်လဲ enter a function to look at from the pay grade table the annual pay rate for this employee okay ဒီကောင်လေးကိုမင်းတို့ကိုပေါ့လို့ကြည့်မယ်ဒါလည်းကိုပဲလုပ်ပြလိုက်ဒါဆိုကိုဘာလုပ်မလဲ pay grade table ကနေပြီးတော့ကိုဘာလို့ annual pay ကိုရှာဟုတ်ပြီနော်ဒါဆိုကိုဒီမှာကြည့်ရအောင် v lookup ပဲဟုတ်တယ်မလား vertical table ဖြစ်တဲ့အတွက်ကြောင့် v lookup ပြီး lookup value ကဘာဖြစ်မလဲlookup value ကဘာဖြစ်မလဲအခုဘာကို lookup လုပ်မလဲ area pay rate pay grade နော် pay grade နော် pay grade ကို lookup လုပ်ပါနော် pay rate လို့ကိုကြားရတယ်လို့ပဲ pay grade ကို lookup လုပ်ပါနော်ဘာလို့ဆိုတော့ကို pay rate သွားလုပ်ချင်တာဟုတ်တယ်မလားလိုချင်တာကို lookup လုပ်လို့ရတာဘယ်ရအောင်ဟုတ်တယ်မလားလိုချင်တာရှိလို့ရှိရင်ကိုကဘာကိစ္စ lookup လုပ်မှာလဲဟုတ်တယ်မလားလိုချင်တာမရှိတော့ကိုက lookup လုပ်မှာဟုတ်ပြီနော်အဲ့ဒီမှာကြည့်လိုက် pay rate ကိုကိုတော့ဘာရှိတယ်သူ့ပေးနေမှာ pay grade ရှိတယ်အဲ့တော့ကိုကဒီမှာ pay grade ရှိတယ်အဲ့တော့ကိုတို့ဘာလုပ်လို့ရလဲ lookup value ကို pay grade နဲ့ lookup value လုပ်လို့ရတယ်ဟုတ်ပြီနော်အဲ့တော့ဒီကောင်လေးကိုဆက်လက်မှတ်လိုက်မယ် pay rate ကဘာဖြစ်မလဲဒီကောင်လေးဖြစ်လိုက်မယ်ဟုတ်ပြီနော်ဒီကောင်ကြောက်ကိုဘာလုပ်ပြရမလဲ FNF4 ထည့်ပြရမယ်ဟုတ်ပြီနော်ဒေါ်စမ်းတွေထည့်ပြမယ်ပြီးလို့ရှိရင်ကိုတို့က comma ခန့် column index တန်မှာဘယ်လောက်ဖြစ်မလဲ first column နဲ့ second column ဖြစ်တယ်အဲ့တော့ column index တန်မှာ2ဖြစ်မယ်ဟုတ်ပြီနော်ပြီးလို့ရှိရင်ကိုဘာလုပ်မလဲကိုတို့ 4 ဆိုပြီးတော့ထည့်ပြရမယ်ဟုတ်ပြီနော်ဟုတ်ပြီနော်ဒီမှာကြာသွားပြီအဲ့တော့ဒီမှာဆက်ကြည့်တာဒါမပြီးသေးဘူးတော့ multiplying this by the value in the worth column နဲ့ဟုတ်ပြီနော်ဒီကောင်ပဲကိုတော့ဘာလုပ်ပေးရမလဲ multiply လုပ်ပေးရမယ် value in the worth column ဒါဆိုကိုဒီနောက်မှာဘာထည့်ပေးရမလဲ start ထည့်ပြဟုတ်တာ multiply ဆို start ထည့်ပြရမယ်ဟုတ်ပြီနော်ပြီးရင် worth column နဲ့ဟိုဘာလုပ်ပေးရမလဲအကိုတို့ကညှပ်ပေးရမယ်အဲ့တော့ဘာလုပ်ပေးရမလဲဒီကောင်လေးကို select မှတ်ပေးရမယ်ဟုတ်ပြီနော်ဒီကောင်သဘောပေါက်ကြလားမသိဘူးဟုတ်ပြီနော်ဒီမှာကျောင်းသားတွေဘာမှားတက်လဲဆိုတော့သူတို့က work corner ဆိုတာကလော literally ယူလိုက်တယ်ပြီးဘာလို့လဲဆိုတော့ဒီကောင်တွေအကုန်လုံးနဲ့သွားပြီးတော့ဆက်လက်မှတ်လိုက်တယ်အဲ့ဒါဆိုမှန်လားမမှန်ဘူးနော်မင်းစဉ်းစားကြည့်လိုက်ဒီ value တွေအကုန်လုံးကိုသွားပြီးတော့မြောက်လို့ရမှထင်တာဘယ်မရမလဲဟုတ်တယ်ဒီပထမဆုံး value တွေမြောက်လို့ရမှာပေါ့ဟုတ်တယ်နော်အဲ့ကိုဘာလုပ်ပြရမလဲဒီပထမဆုံး value တွေကိုပဲယူပေးရမယ်ဟုတ်ပြီနော်ဟုတ်ပြီနော်ဒါဆိုဘာဖြစ်သွားပြီလဲကို enter ခောက်ပြီလိုက်ဒါဆိုရင်ပြီးသွားပြီဟုတ်ပြီနော်အဆင်ပြေကြလားโอเคဒါဆို8ကမင်းတို့ဘာလုပ်ကြရလဲဆိုတော့ကြည့်လိုက်ဒီ work အခုတော့1ဆိုလို့ရှိရင်အခုတော့ full time ဒီလိုဆိုရင် not started 1 or 0မဟုတ်ဆိုရင်ဖတ်တယ်ဒါဆိုအခုတော့ function သုံးရတာ anyone if သုံးရတာဟုတ်ပြီနော် yep if ဒီမှာဘာလုပ်ကြမလဲ logical test ကိုတော့ဘာထားမလဲ if F17 F17 ဘာဖြစ်လဲ equal to 0 equal to1 dollar equal to 1 1 dollar ဒါဆိုဘာဖြစ်မလဲ if true က full time quotation မှာထည့်မယ်နော် full time okay မဟုတ်ဘူးဆိုလို့ရှိရင်အခုတော့ဘာလုပ်မလဲ if true မှာဘာထည့်မလဲif ထည့်ရ if ထည့်မယ်နော် if this is 17 equal to 0 မဟုတ်ရင်ဘာဖြစ်မလဲကိုတို့က not started အဲ့နောက်ကတော့မဟုတ်ဘူးဆိုလို့ရှိရင်ကိုတို့ဘာဖြစ်မလဲ part time ဖြစ်မယ်ဟုတ်ပြီနော် okay နော်ဟိုကိုယ်ကနှစ်ခါပြန်ပေးမယ်ပြီးသွားပြီဟုတ်ပြီနော် okay ဒါဆိုတော့ step 9ကိုပြန်ကြည့်ကြည့်အောင် okay ဒီမရတဲ့သူရှိလားမသိဘူး
Kind of. Let's see. Okay, hope you know, machine you know, that goes about. So in say H17 mare, but enter a formula to calculate the weekly wage in rupees. Round it down to the nearest paisa. Hope you know. So a weekly wage go to touch it. We round down to the nearest paisa. Hope you know, round down over here. Hope you know. So okay, that's a logic. Like the annual salary. Annual salary is a tenant salary. Tenant salary is about how we know. I got a weekly charge. That's what we have. So what do we do? Anasame? Lene this salary at Tenesa. Go to what? The Massa charging. I go to Lene Same. 40. Anasame? 48. 48 is Same. Balu 48. leave as well. Send a last row. This is ship back. Okay, Tenema, Alaba, Benele. 我就上嚟嘅。我交到我擺喺三年，我交到我昆侖三不老嘢，我交到我昆侖三不老嘢。民族性嘛，A 型嘢嘛，都記得路嘢。咁啊，65 divided by 不老咧，17，52，52 嘢，好唔好？好唔好？ဟုတ်ပြီနော်ဟို48လည်းမဟုတ်ဘူးနော်52ရရဲ့ Okay မင်းတို့ဒါပြည့်တင်တယ်နော်တကယ်လို့ဘယ်လိုတော့ကမလို့မင်းတို့သိနေတယ်ဘယ်လို52မှတော့သိမှာမဟုတ်ဘူးဟုတ်တယ်မလားဒီကောင်ကတော့ကွန်မွန်သုံးတဲ့ဟာမဟုတ်ဘူးဒါပေမဲ့ဘယ်လိုတော့ကမဆိုတော့မင်းတို့သိနေတယ်အခုတော့တလားမှာ4 week ဆိုပြီးတော့ပုံပြထားလို့ရတယ်ဘယ်ရမလဲတော့မလား right တလားမှာ28ပဲရှိတာမဟုတ်ဘူးဟုတ်တယ်မလား30ရလည်းရှိရဟုတ်ပြီနော်အဲ့တော့အခုတော့ဘာလုပ်ပြရမလဲ days နဲ့ကိုတော့စားပေးရမယ်ဒါပေမဲ့ကိုတော့အဲ့လောက်ထိလည်းမင်းတို့မတွက်တတ်လည်းရဘာလို့လဲဆိုတော့မိကုန်းဖက်ကြည့်လိုက် one check ကို52 weeks ပေးထားတယ်ဟုတ်ပြီနော်မိကုန်းဒေတာဖက်နော်ဟုတ်ပြီနော်အဲ့တော့မင်းတို့မိကုန်းတစ်ခုစားပြီးတော့အောက်ကမိကုန်းတစ်ခုလုံးဖက်ဟုတ်ပြီနော်တခါကျရင်ကိုလိုရတဲ့ information ဆိုတာပေးထားပေးလိမ့်မယ် Okay ဒါဆိုကိုတော့ဘာလုပ်ပေးရမလဲဒီ annual salary ကို divided by ဘာဖြစ်မလဲ52ဟုတ်ပြီနော်ပြောရမယ်အဆင်မကြလားအဆင်မကြရနော်တော့ဘာလို့ခိုင်းတာလဲဒါနဲ့မပြီးတော့ဘာလို့ခိုင်း round down လုပ်ခိုင်းတာလေပြီးလို့ရှိရင်ဘာဖြစ်လဲ nearest paisa ဟုတ်ပြီနော် round down လုပ်ခိုင်းတာလေ so ကိုတို့ဘာလုပ်မလဲဆိုတော့ဒီမှာဒီရှင်းမှာကိုတို့ဘာလုပ်မလဲဆိုတော့ okay အဲ့တော့ရင်မလုပ်ခင်ကိုတို့ဘာလုပ်ကြမလဲဆိုတော့မကြည့်လိုက် annual salary ဘာဖြစ်လဲကို currency ဟုတ်တယ်မလား currency လို့ရှိရင်မင်းကပြောတာလေကိုရှင်းမှာ currency လို့ရှိရင်ဘာလုပ်ပြ rupee currency ပြောင်းပြရမလို့ပြောတာလေဟုတ်နော်အဲ့တော့ကိုတို့မလုပ်သွားဘူးအမေဒါကိုမေ့သွားတာပေါ့အဲ့တော့မင်းတို့လုပ်ပြရမယ်ဒီမှာကြည့်လိုက်ဒီ currency ကိုဘာလုပ်ပြရမလဲဒီ rupee symbol လေးပြောင်းပြရမယ်ဟုတ်ပြီနော်ကဲဒါဆိုတော့ကိုတို့ဘယ်လိုလုပ်မလဲဆိုတော့okay အဲ့တော့ဘယ်လိုလုပ်မလဲဆိုတော့ကိုပြမယ်နော်အဲ့တော့ဒီ annual salary ကို select မှတ်ထားပြီးလို့ရှိရင်မင်းတို့ဒီကိုသွားလိုက်let's see okay January ဆိုတော့သွားလိုက်ဟုတ်ပြီနော်ဒီမှာ home မှာပါရှိတယ်ကိုဒီ January ဆိုတာလေးရှိတယ်အဲ့လေးကိုနှိပ်လိုက်ပြီးရင်ကိုဘာလုပ်မလဲဆိုတော့ more number 4ဆိုတော့နှိပ်လိုက်ဒီလိုမျိုးလေးကြာလာလိမ့်မယ်ဟုတ်ပြီနော်ဒီလိုပေါ့ကြာလားဟုတ်ပြီနော်ပြီးရင်ကိုဘာလုပ်မလဲဆိုတော့ဒီ currency ကိုနှိပ်မယ်ဟုတ်ပြီနော်ကိုဘာလုပ်ချင်တာ currency ပြောင်းချင် right currency ကိုသွားမယ်ဟုတ်ပြီနော်ပြီးလို့ရှိရင်ကိုဘာရှာမယ် rupee symbol ရှာမယ်ဟုတ်ပြီနော်အဲ့တော့ကို symbol သွားပြီးအဲ့ rupee symbol ကိုလိုက်ရှာမယ်ဒါပါရဲ့ဒါ rupee symbol တွေပဲဟုတ်တယ်မလားအကုန်လုံးကဟုတ်နော်ဟင်ဒီတို့ဘာလို့ဒါပါရဲ့အကုန် rupee symbol တွေပဲဟုတ်ပြီနော် rupee ဆိုရင်ဖြစ်ကြမလို့ symbol တူရင်ပြီးရဟုတ်ပြီနော်အကိုဘာလုပ်မလဲကိုဒီဟင်ဒီသွားလေးကိုယူလိုက်မယ်ဟုတ်ပြီနော်ပြီးရင်ဘာလုပ်မလဲ okay နေပြီဒါဆိုဘာဖြစ်သွားပြီလဲဒီမှာ rupee သွားပြီဟုတ်ပြီနော်တော့ပေါက်ကြလားမသိဘူး okay ဒါဆိုကိုဒီ formula ကိုပြန်လုပ်လိုက်မယ်ဘာလုပ်မလဲဒီ rupee ကိုတို့52နဲ့စားမယ်တွေ့လားအခုဆိုဘာဖြစ်သွားလဲ rupee နေနဲ့ထွက်လာပြီဟုတ်ပြီနော်ဒါလေးကိုတစ်ချက်လုပ်မယ်နော်မရရင်ကိုပြောမယ်
看你要慢慢啊，给我过啊，你天不呢，给我们追啊，的啊，给我看来嘛讲，我多手里说话看。我们要过什么里面错了？ OK，过去那出来的啊，我怎么写的呢？OK，好比annual salary 有OK，currency ကိုနှိပ်လိုက် currency ကိုနှိပ်လိုက်မြားလေးကိုနှိပ်လိုက် more counting more number format more number format OK ဟုတ်ပြီအဲ့ဒီ symbol နှိပ်လိုက် OK ညီမ symbol ဒါဆိုရင်ညီမကွန်ပျူတာထဲမှာဒီ symbol မရှိဘူးထင်တယ်ဒါဆိုကိုဘာလို့ရလဲဆို INR ပြောင်းလို့ရတယ်အောက်ကိုဆွဲချလိုက်အောက်ကိုဆွဲချလိုက် INR ဆိုတော့ချလိုက် INR ဆိုတော့ချလိုက်အောက်ကိုဆွဲချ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  INR ဆိုတော့ချမယ် I ထိသွားမယ် ABCD E F G H I INR အမှတွေ့လားဟုတ်ပြီအဲ့ဒါကိုနှိပ်လိုက် OK နှိပ်လိုက်ဟုတ်ပြီ symbol မရှိလို့ရှိရင်ကိုတော့ INR လုပ်လို့ရတယ်ဟုတ်ပြီနော်မနော်ဘာပြောတာသူလည်းပြောတာတွေ့လား INR လို့ပြောတာဟုတ်ပြီနော် symbol မရှိရင်ကိုတော့ INR သွားလို့ရတယ်ကဲဒါဆိုကိုဆက်သွားကြည့်အောင် so ဒီမှာတော့ပြောထားတယ်ကွာဘာလို့ပြရမလဲround down လုပ်ခိုင်းရတွေ့လား round it down to the nearest factor အဲ့တော့ကိုဘာလို့ပြရမလဲဒီ formula လေးကိုသွားမယ်ဒီတစ်ခုလုံးကိုဘာလို့ပြ round down လုပ်ပေးမယ်အဲ့တော့ကိုက round down ဟုတ်ပြီနော်ဒီတစ်ခုလုံးကိုဘာလို့လဲ number စစ်မှာကိုတော့ဒီ formula လေးကိုထည့်လိုက်မယ်ပြီးလို့ရှိရင်ကိုတော့ဘာဖြစ်လဲ round it down to the nearest factor ဆိုတဲ့ကြောင့်လို့ကိုတော့ decimal place ကိုဘယ်လိုပြရမလဲ0ထည့်ပြရမလား1ထည့်ပြရမလားဘာထည့်ပြရမလဲ decimal place ကဘာထည့်ပြရမလဲ decimal place ဘယ်လောက်ထည့်ပြရမလဲဟော zero 1ထည့်ပေးရမယ်ဟုတ်ပြီနော်ဘာဖြစ်လဲဆိုတော့ပိုက်စာက rupee က rupee မဟုတ်ဘူးဟုတ်ပြီနော် nearest rupee ဆိုလို့ရှိရင်ကိုက0ထည့်ပေးရမယ် nearest ပိုက်စာဆိုတော့ကြောင့်ကိုက1ထည့်ပေးရမယ်ဟုတ်ပြီနော်တော့ပေါက်လားမသိဘူးအခုဆို nearest dollar whole dollar ဆိုရင်ကိုကဘာလုပ်ပြန်လဲ0ထည့်ပေးရမယ်ဒါပေမဲ့ကွာမိကွက်ပြောတာ nearest cent ဒါဆိုလို့ရှိရင်ကိုကဘာလုပ်ပြန်လဲ1ထည့်ပေးရမယ်ဟုတ်ပြီနော်ဟုတ်ပြီနော်ဒီပိတ်ပေးလိုက်ဒီလိုပုံစံမျိုးထွက်လာပြီဟုတ်ပြီနော်ကဲဒါပြီးသွားပြီဒါပြီးသွားပြီဆိုကိုဘာလုပ်မလဲဆိုတော့ဒီမှာကြည့်လိုက် replicate the formula enter in step 6 7 8 and 9 for each employee เนาะဒါဆိုကိုက employee တယောက်အတွက် information ထည့်လို့ပြီးသွားပြီအခုဘာလုပ်ပေးရမလဲ employee တိုင်းအတွက်ကိုတော့ဘာလုပ်ပေးရမလဲ information ထည့်ပေးရမယ်အဲ့တော့ကိုဘာလုပ်မလဲမျိုးဒီဘက်နောက်ကညာဘက်နောက်မှာဒီလို၄တောင်လေးရှိရတွေ့လားအဲ့၄တောင်လေးပေါ်မျိုးကာစာတင်လိုက်ဘာဖြစ်သွားလဲဆိုတော့ဒီလိုဟို plus sign လေးဖြစ်သွားလိမ့်မယ်မေလေးအဲ့ဒါလေးမျိုး double click နှိပ်လိုက်မ double click နှိပ်လိုက်ဒါဆိုရင်အကုန်လုံးဘာဖြစ်သွား replicate လုပ်သွားလိမ့်မယ်ဟုတ်ပြီနော်ပြီးအောက်ကိုသွားကြည့်လိုက်ဒီကောင်ကလိုလားဒီကောင်ကမှားနေတွေ့လားမှားနေတာကိုမလိုရဘူးကိုဖြတ်လိုက်မယ်ဟုတ်ပြီနော်အဆင်ပြေကြလားစေပြေနော်စင်ပြေလို့ရှိရင်ကိုယ်မှာ step 11ကိုကြည့်ကြအောင် step 11ဘာပြောရလဲဆိုတော့ insert H48 H48 မှာကိုယ်ဘာလုပ်မလဲ weekly total calculate the weekly total ဒါဆိုကိုယ်ဘာ formula သုံးမလဲဒီမိုးလောက်ရမှာလားwait ဒီမိုးလား plus အဲ့လိုမို့လားဒါဆိုကိုယ်ဘယ်လိုလုပ်ရမလဲမလုပ်ရမလဲ sum 啦 sum လို့နော်ကိုလုံးကိုတို့ပေါင်းလိုက်မယ်ဟုတ်ပြီနော်
အဲ့ဒီပြီးသွားလို့ရှိရင်ကို step 12ကိုကြည့်လိုက် step 12ကပြောရတယ် apply appropriate formatting to all cells cell တွေအတိုင်းတော့ဘာလို့ပြရမလဲ appropriate formatting ထည့်ပြရမယ်ဟုတ်ပြီနော်ဒါဆိုများသောဖြင့်ကိုဘာလို့ယုံမဲလဲဆိုတော့ဒီမှာကြည့်လိုက်ဒါကိုဆက်လာချိန်မှာလုပ်လို့ရတယ်ဘာလို့ယုံမဲလဲဆိုတော့ဒီမှာကြည့်လိုက်ဒီဘေးထဲမှာဘာဖြစ်တယ်မြားလေးရှိရတွေ့ရမလားအေးရဲ့ဘယ်လိုချာမြားလေးရှိဟုတ်ပြီနော်အဲ့မြားလေးကိုနှိပ်လို့ရှိရင်ကိုကဒီအကုန်လုံးစလမ်းမှတ်လိုက်တာပဲဟုတ်ပြီနော်ပြီးလို့ရှိရင်ကိုဘာလို့လဲရဆိုဒီ A နဲ့ B နဲ့ညောဘာဖြစ် line လေးရှိရ right column line လေးရှိအဲ့ column line လေးကိုမင်းတို့ double click နှိပ်ပြလိုက်ဒါဆိုတော့ format ချသွားပြီတွေ့လားရှိလို့ကောင်းအောင်ဆိုတော့ adjust လုပ်ပေးလိုက်မယ်ဟုတ်ပြီနော်အဆင်ပြေလားမသိဘူးဟုတ်ပြီနော်နောက်မင်းတို့ကဆက်ပြီးတော့ format ချလို့ရတယ်အခုမှဆိုလို့ချိန်မှာကြည့်လိုက်ဒီ words တွေပေါ့ words တွေကဘာဖြစ်လဲဟိုမှာ right line ဖြစ်နေတယ်သိပြီကြည့်လို့အဆင်ပြေလားအဆင်ပြေဟုတ်တယ်မလားအဲ့တော့ကိုဘာလုပ်လို့ရလဲကိုကဒီမှာ center line လုပ်လို့ရတယ်ဒါကြည့်ရနည်းနည်းပုံပိုက်သွားပြီဟုတ်ပြီနော်အဲ့လိုမျိုးလုပ်လို့ရတယ်ဟုတ်ပြီနော်ဒါ format ချတာပဲမင်းတို့ကိုယ့်ဘာကိုအဆင်ပြေအောင်လို့ format လုပ်ပေးလိုက်ဟုတ်ပြီနော်โอเคဒီနေ့မရရတူရှိလားโอเคမရှိဘူးเนาะဒါဆိုရင်ကို step တက်တယ်ကြည့်ရအောင် sort the weekly wage table into descending order of annual salary then ascending order of job description ဒီ weekly wage table ကိုဘာလုပ်ခိုင်းတာလဲအခုတော့ annual salary descending order ရဲ့ job description ascending order ရဲ့ဘာလုပ်ကြမလဲ sort လုပ်ကြမယ်ဟုတ်ပြီเนาะဒါဆိုကိုဘာလုပ်ကြမလဲဒီကောင်တွေအကုန်လုံးကိုစလမ်းမှတ်လိုက်မယ်ဒီကောင်တွေစလမ်းမှတ်ဖို့လိုလားမလိုဟုတ်တယ်မလားအခုဒီကောင်ပဲလိုချင်တာလေဟုတ်ပြီနော်ဒီ weekly total လုံးမလား weekly total လုံးမလားစလမ်းမှတ်ဖို့မလိုဟုတ်ပြီနော် မလို့ ပြီးရင်ကိုလိုဘာလုပ်မလဲမနော်ဒီ home ထဲမှာ sort failure ရှိတယ်ပြီးရင်ကိုဘာလုပ်မလဲ cursor sort နေမယ်ဟုတ်ပြီနော်โอเคမင်းတို့မေကိုလည်းဖတ်ပြပါအောင်မေကိုကဘာပြောတာလဲanyone ဒီကောင်ဘာလုပ်ပြ annual salary က descending လား ascending လား descending descending ဆိုတော့ဘာဖြစ်မလဲ larger to small လဲဟုတ်ပြီနော်နောက်တစ်ခုကဘာလဲ job description ဟုတ်တယ်မလား job description ကဘာလဲascending နေတယ်အဲ့တော့ A to Z ဟုတ်ပြီနော်ရရင်နော်ပြီးရင် okay နေလိုက်ဒီတော့ဘာဖြစ်သွားပြီလဲအကုန်လုံး sorted ဖြစ်သွားပြီဟုတ်ပြီနော်တော့ပေါက်ကြလားမသိဘူးIs everyone okay? Okay. အခုညီမနည်းနည်းလက်သွားလို့ပြန်လုပ်ပြပါလား Okay. ဒီမှာနော်ဘာလို့မလဲကို sort fader ပြီးရင်ဘာလို့မလဲ cursor sort လုပ်မယ်ဟုတ်ပြီနော်ပြီးလို့ချင်း column ကဘာဖြစ်လဲannual salary က descending ကိုပြောတာရဲ့အဲ့တော့ကိုတို့ကဘာလုပ်မလဲ larger to smaller ဆိုမယ်ဟုတ်ပြီနော်ပြီးချင်းနောက်တစ်ခုထည့်တယ်ဗျာနောက်တစ်ခုကဘာလဲ job description ကကြတော့ ascending လို့ပြောတာရဲ့အဲ့တော့ကိုတို့ A to Z လုပ်မယ်သုံးနေရလားမသိဘူးရပြီကို Okay နေလိုက်မယ်နော်ဟုတ်ပြီနော် Okay let's see save and print the spreadsheet showing the formulae Okay ဘာလုပ်ခိုင်းလဲဆိုတော့ save လုပ်ခိုင်းတယ်ဟုတ်ပြီနော်ပြီးတော့ဘာလုပ်ခိုင်းလဲ print ထုတ်ခိုင်းတယ် showing the formula ကိုပြပြီးတော့လုပ်ခိုင်းတာအခုတော့ကို formula မြင်ရလားမမြင်ဟုတ်တယ်မလားအဲ့တော့ကို formula ပြမယ် formula ပြမယ်ဆိုကိုဘာလုပ်မလဲဆိုတော့ okay အခုဒါမင်းတို့တင်ပွားရမတင်ရသေးဟုတ်တယ်မလားမတင်ရသေးဘူးအဲ့တော့ကိုတို့လက်စီမင်းတို့ဆောင်ဖို့ကမတင်ရသေးတာပါလာပဲထားပါတော့တော်တော်မင်းတို့ဘာလို့မင်းတို့ comment ဆက်သွားပါမယ်ဟုတ်ပြီနော်ဒါဆိုဒီမှာကျ ribbon တွေအများကြီးရှိတယ်အဲ့တော့ formula ကိုပြမယ်ဆိုလို့ရှိရင်ဘယ် ribbon နဲ့ကမထင်လဲဘယ် tab ကိုနှိပ်ကမယ် ribbon မဟုတ်လို့ sorry ဘယ် tab ကိုနှိပ်ကမယ် formula okay ပြီးလို့ရှိရင်ကိုဘယ် ribbon နှိပ်ကမယ်ထင်လိုက်ရှာရေးတကူချင်းလိုက်ဖက်ဒီမှာတွေ့လား short formula ရှိရဟုတ်ပြီနော်ပြီးပါလေအခု formula ထွက်လာပြီဟုတ်ပြီနော်အခုကြည့်ရတာရှင်းနေတာမရှင်းနေဟုတ်တယ်မလားအခုဘာလုပ်မလဲအဲ့တော့ဒီကောင်လေးကိုအကုန်လုံး select မှတ်လိုက်မယ်ပြီး in နဲ့ B ကို double click လုပ်ပေးလိုက်မယ်ဒါဆိုဘာဖြစ်သွားပြီလဲအကုန်လုံးရှင်းသွားပြီဟုတ်ပြီနော်တော့ပေါ့ကြလားမသိဘူးမင်းတို့ formula ပြမယ်ပြီး short formula နေမယ်ပြီးဘာလို့မလဲကိုစစ်မှတ်မယ်နော် control S နေလိုက်မယ်ဒါစစ်မှတ်သွားပြီစစ်မှတ်ပြီးဘာလို့မလဲကို print ထုတ်ပေးရမယ် print ထုတ်တယ်ကလည်း print ထုတ်ကိုနှိပ်ုံပဲမဟုတ်ဒီကောင်နည်းနည်းရှုပ်တယ်ဟုတ်ပြီနော်ဒါဆိုကြည့်ရအောင်တော့မိဘပဲပြောထားရဲဆိုတော့ print ထုတ်တဲ့အခါမှာ
your name and my candidate number are entered in appropriate place on your spreadsheet ဒါဟုတ်တယ်မှန်ပါဟုတ်ပြီနော်ပြီးလို့ရှိရင်ဘာလို့မလဲ landscape ပြောင်းဝင်မယ်ပြီးလို့ရှိရင် row and column heading က display တဲ့ပြီးရင် the content of offset က fully visible တဲ့ row and column heading ဆိုတာဒီကောင်လေးပြောတာ ABCD တွေ14 15တွေကိုပြောတာဟုတ်ပြီနော် so ဒါတော့ corporate ထုတ်မယ်ဟိုလုပ်ပြပါလားဗါလဲနှေးလိုက် second share ပြပါလားအကိုတော့မတူမှာဖြစ်တဲ့အတွက်ကြောင့်မလို့နှေးလိုက်ဆရာကိုပြလိုက် Okay အဲ့တော့ print ထုတ်မယ်ဆိုကိုဘာလုပ်မလဲ file ထဲကိုသွားမယ်ပြီး print ကိုနှိပ်မယ်နော် show form လည်းမပေါ်ဘူးလားပေါ်ရနော် okay ပြီးလို့ရှိရင်ဘာလုပ်မလဲညီမအကောင်လုံး select မှတ်လိုက် select မှတ်ပြီးလို့ရှိရင် A နဲ့ B နဲ့ကြာမှာ double click နှိပ်လိုက်ရသွားပြီလား okay ရသွားပြီဆိုလို့ရှိရင်okay ရသွားပြီဆိုရင်ဘာလုပ်မလဲ file ကိုသွားပြင် print ထုတ်မယ် okay ဟုတ်ပြီ so မိကုန်းကညီမစီမှာဘာလို့ဟိုဟာ fail လို့တွေမပေါ်လာလဲ let me see ညီမစီမှာလည်းမပေါ်ဘူး အော်ဒီကပေါ်ရပေါ်ရ ဆိုတော့နောက်တစ် page တစ်ခုပြောင်းသွားတယ် နောက်တဲ့ page ကိုပြောင်းသွားတယ်မှန်တယ်ဒါဆိုမှန်တယ်ရရကိစ္စမရှိဘူး so အခုဘာလို့က landscape လောက်ခိုင်းတယ် right အဲ့တော့ဒီမှာ portrait ကိုဘာလို့ပြရမလဲ landscape ပြောင်းမရမယ်ဟုတ်ပြီဒီရရနော်ပြောချင်တော့ပြောထားသည် row and column heading က display လို့ပြောထားတယ် right row တွေ heading တွေကို display လုပ်ခိုင်းတယ်အခု row တွေ heading တွေ့ရလားမတွေ့ရအောင်ဟုတ်ပြီနော်အဲ့တော့ကိုဘာလုပ်မလဲဆိုတော့ဒီ page setup ကိုနှိပ်ပေးမယ်page setup ကိုနှိပ်လိုက်မယ်ပြီးလို့ရှိရင်ကိုဘာလုပ်ရမလဲဆိုတော့ကို sheet ဆိုတာကိုသွားမယ်ပြီးရင်ဗာလေ group and column heading ဆိုတာကိုကို check လုပ်ပေးရမယ်ဟုတ်ပြီနော်အဲ့ဒါကိုမှန်ကြည့်တယ်ချင်းပဲအကောင်လိုက်မိကြလား အကိုပြန်ပြပေးပါ okay ပြန်ပြပေးပါလားတဲ့ဘာပြန်ပြပေးမလဲညီမ row and column heading ကိုလား ဟုတ်အဲ့အပိုင်းနည်းလက်ပါ okay ဒီမှာနော်ဘာလို့ကမယ်ဆိုတော့ဒီမှာကြည့်ဒီ page setup ဆိုတာကိုနှိပ်မယ်ပြီးလို့ရှိရင် page setup တွေဝင်သွားပြီးလို့ရှိရင်ဒီ sheet ဆိုတာကိုသွားမယ်ပြီးလို့ရှိရင် row and column heading ဆိုတာကိုဘာလုပ်ပေးရမလဲ select မှတ်ပေးရမယ် check လုပ်ပေးရမယ်ဟုတ်ပြီနော်ဟုတ်ပြီနော်ဒါဆိုရင်အကုန်လုံးရရရရှင်နေကိုလည်းလောက်လိုက်မယ်နော်ဒါဆိုရင်စီကိုကလုံးလို့မရဘူးဒါပေမဲ့စီ okay ဒါဆိုအကုန်လုံးရသွားကြပြီနော်မရတဲ့သူရှိလားမရှိဘူးနော် okay မင်းတို့ဒါတော့ဘာလို့မလဲမင်းတို့ print out 1ဆိုရင်လည်းပေးလိုက်ပြီးလို့ရှိရင် print ထုတ်လိုက်နော်စင်မှတ်လိုက် okay နောက်တစ်ခါကျတော့မကြည့်လိုက်ဘာပြောတာလဲ print the spreadsheet showing the values make sure the print okay ဒါဆိုဘာလို့ကနာလဲ basically ကဟို formula တွေကိုပြန်ပြီးပိတ်ခိုင်းတာဟုတ်ပြီနော်အဲ့တော့ကိုဘာလုပ်မလဲ show formula ကိုပြန်ပြီး uncheck လုပ်လိုက်မယ်ပြီးလို့ရှိရင်ကိုဘာလုပ်ပေးမလဲဒါကြီးပြန်နှိပ်လိုက်မယ်ဟုတ်ပြီနော်ပြီးရင်ဘာလုပ်မလဲဆိုတော့ကိုက print ထုတ်မယ် print ထုတ်တဲ့အခါမှာ print out ကဘာတင်ရမလဲဆိုတော့ fix ဆုံးရဲ့ single page ဖြစ်ခါမယ်ဟုတ်ပြီလား single page မှာ fit ဖြစ်ခါမယ် okay ဒါဆိုကိုတော့ဘာလုပ်မလဲဆိုတော့let's see okay ဟိုလောက်လိုက်နှေးလိုက်စကွန်ပြရှက်လိုက်နော် A နဲ့ B ကြမှာ double click yes and then file သွားမယ်ပြီး print
Okay မိကုကဘာပြောထားလဲဆိုတော့ fit on a single page လို့ပြောထားတယ်ဒါပေမဲ့အခုကဘာဖြစ်လဲ fit ဖြစ်လား fit မဖြစ်ဟုတ်လားမလားနော်နှစ်ဘက်တောင်ဖြစ်နေတယ်ဟုတ်ပြီမနှစ်ဘက်တောင်ဖြစ်နေအဲ့တော့ကိုဘာလုပ်မလဲကို scale လုပ်ပေးရမယ်အဲ့ဒီမှာ no scale ဆိုတာကိုမင်းတို့နှိပ်လိုက် no scale ဆိုတာကိုနှိပ်ပြီးလို့ရှိရင် fit sheet on one page ဆိုတာကိုနှိပ်မယ် fit sheet on one page no scale ကိုနှိပ်မယ်ပြီးရင် fit sheet on one page ဆိုတာကိုနှိပ်မယ်ဟုတ်ပြီနော် no scale နဲ့နှိပ်မယ်ပြီးရင် fit sheet on one page ဆိုတာကိုနှိပ်မယ်အဆင်ပြေကြလားလိုက်မရလို့ရှိလားအကုန်စီပြေကြရနော် Okay Okay ဒါဆိုလို့ရှိရင်မင်းတို့ဒီကောင်ဘာလုပ်မလဲ print out do ဆိုပြီးတော့ဆင်းမလိုက်မယ်ဟုတ်ပြီနော် Okay ဒါပြီးတော့လို့ရှိရင်ဒီမှာကြည့်လိုက် change the data so that orange data works 0.6 hour a week ဒါဆို orange data ဆိုတဲ့ record ကိုကိုရှာရမယ်ဟုတ်ပြီနော်ဒါဆိုကိုဘာလုပ်ရလဲဆို control F ဆိုပြီးနေလိုက်ဒီထောင်ဒီပေါ်လေးမှာလည်းဟိုသွားပြီးနှိပ်လိုက်လို့ရတယ်ပြီးရင်ဘာလုပ်မလဲအဲ့နာမည်လေးကိုရိုက်ထည့်လိုက်မယ် O R R G I D ဟောဒီမှာ orange data ဟုတ်ပြီနော် Okay so orange data ရှိရယ် orange data ကိုကိုတို့ဘာလုပ်ရမလဲ 0.6 hours a week လို့ပြောထားတယ်အဲ့တော့ကိုတို့ဘာလုပ်မလဲဒီ work sim မှာကိုတို့ဘာလုပ်မလဲ 0.6 ဆိုပြီးတော့ကိုတို့ပြောင်းပေးလိုက်မယ်သဘောပေါက်ကြလားဟုတ်ပြီနော် orange data မှာကိုတို့က 0.6 ဆိုပြီးတော့ပြောင်းလိုက်မယ်0 0.6 ဆိုတော့ပြောင်းလိုက်မယ် Okay နောက်တစ်ခုကကြောက်ပါလဲဆိုတော့ Roger Rangan နဲ့ Roger Rangan တော့ဒီတယောက်ပေါ့နော်တော့ကြောက်ကို full time ဖြစ်အောင်ပြောင်းမယ်အဲ့ full time ဖြစ်အောင်ပြောင်းမယ်ဆိုတော့ကိုဒီကောင်တော့ full time ဆိုတော့ရေးရမလားမရေးရဟုတ်တယ်မလားအခုဘာလုပ်ပေးရမလဲလား full time ဖြစ်အောင်လို့ဒီ work ကိုကိုတော့ one ပြောင်းပေးရမယ်ဟုတ်ပြီနော် work ကို one ပြောင်းလိုက်ဒါဆိုဘာဖြစ်သွားလဲ full time ဖြစ်သွားပြီဟုတ်ပြီနော်နောက်ဆုံးတစ်ယောက်ကကြောက်ကိုဘာကြည့်ရဆိုတော့ Praver Subramanian နဲ့ see ဒီတယောက်နော်တော့ဘာလုပ်ပေးရမလဲ 0.8 ပြောင်းပေးရမယ်အဲ့တော့ကိုဒီမှာ1ကိုဘာလုပ်လိုက်မလဲ 0.8 ဆိုပြီးတော့ကိုပြောင်းလိုက်ဟုတ်ပြီနော်ဒါဆိုကုန်ပြီးသွားပြီအကုန်ပြီးသွားပြီဘာလုပ်ရမလဲ save လုပ်ခိုင်းတယ်ပြီးရင် print ထုတ်ခိုင်းတယ်ဟုတ်ပြီနော်အဲ့တော့ဘာလုပ်မလဲသူပြောတဲ့ဟာတိုင်းပဲဘာလုပ်မလဲ CN print လုပ်ပေးလိုက်ပြီးရင် print out 3ဆိုပြီးနာမည်ပေးလိုက်ပြီးရင် save မှတ်လိုက်ဟုတ်ပြီနော်ဒါဆိုမင်းတို့38မှတ်ရသွားပြီ အကို yes 0.6 ဆိုရတော့သူ1ပြောင်းသွား ဘာဖြစ်လဲဘာလို့ 0.6 ဆိုရေးလို့မရဘူး1ပြန်ပြောင်းသွား work နေရမှာဟိုဗာလဲအဲ့ Okay ပြကြည့်လိုက်စက်ဝင် share ပြကြည့်လိုက် ဒီမှာ 0.6 ဆိုရေးရ အဲ့နာခောက်လိုက် Okay ဒါဆိုအပေါ်ကိုအခု can scroll up Okay ဒါဆိုညီမရှိမှလောက်သွားအခုမှသွားတွေ့လား1နဲ့0ပဲညီမရှိမှရှိရတွေ့လားတခြား value တွေလုံးဝမရှိဘူးတွေ့လားဟုတ်ဒါဆိုညီမရှိမှတခုတော့မှားနေတယ်နော်အဲ့ဆိုလို့ရှိရင်သဘောတော့ပေါက်တယ်ဟုတ်တယ်မလားဘာလို့ကြရဲဆိုတာ ဟုတ်ဟုတ် ဟုတ်ပြီဒါဆိုလို့ရှိရင်မင်းတို့ဘာဖြစ်သွားလဲဆိုတော့မင်းတို့ပြီးသွားပြီ